အလုံးမဲမင်္ဂလာပါမြန်မာနေဝကအချစ်စုပါတယ်ဒီနေ့မှာတော့ဆရာမင်းသိန်ခါရဲ့ဘုသူတော်နဲ့ကျွန်တော်စတုထပိုင်းကိုတင်ဆက်ပေးသွားပါမယ်ကျွန်တော်တို့မင်းသွေးမှမှာကျွန်တော်တို့ channel ကို subscribe လုပ်ရသေးရင်လည်းလုပ်ထားပေးကြပါဦးနော်အသစ်တင်တိုင်းသိနိုင်ဖို့ဘေးကခေါလောင်းလေးကိုနှိပ်ထားပေးပါဦးခင်ဗျအဲ့တော့အစီအစဉ်လေးစပါမယ်ဒီနေ့မှာကျွန်တော်ဟာအကြောင်းမမေရမရှိဘဲနဲ့အပြင်းပြေသဘောနဲ့တန်လျင်ဘက်ကိုခီးထွက်ခဲ့ပါတယ်တန်လျင်ကိုရောက်တဲ့အခါမှာတင်းမောစိတ်အနာမှာရှိတဲ့ကလားဆိုင်ဒီဇိုင်းမှာဘာကြီးကျော်နဲ့ထမင်းတထုပ်ကိုဝယ်ပြီးတော့ကြိုက်ခောက်ပြားကိုခီးထွက်ခဲ့ပါတယ်ကြိုက်ခောက်ပြားကိုရောက်တဲ့အခါမှာဖျားဖူးခြင်းပတိစိတ်ဓာတ်တွေလှုပ်ပြီးတဲ့နောက်မှာအရေးကောင်းတဲ့နေရာမှာထိုင်ပြီးတော့ထမင်းထုပ်ကိုဖြည့်ပြီးတော့စားပါလေထမင်းထုပ်ထဲမှာကိုရှိကလားရဲ့စေတနာပို့ပြီးတော့ထည့်ပေးလိုက်တဲ့ငရုတ်သီးစိမ်းနဲ့စားနည်းနည်းပါတဲ့အတွက်လဲကျွန်တော်ဟာငရုတ်သီးစိမ်းတွေကိုချွတ်ခနဲ့ချွတ်ခနဲ့ကိုက်ပြီးတော့စားနဲ့တို့ကထမင်းထုပ်ထဲမှာမြုပ်ပြီးတော့စားရတာလည်းအရသာရှိလာပါတယ်အဲ့လိုတယောက်တည်းစားနေချိန်မှာကျွန်တော်ဟာငယ်စဉ်ဘဝကဖတ်ခဲ့ဘူးတဲ့စာအုပ်တစ်အုပ်ကိုမမျှော်လင့်မဲနဲ့အမှတ်ရမိပါတယ်အဲ့ဒီစာအုပ်ကတော့လောကဟိတဂံဘီရဆိုတဲ့မှတ်သားစရာလေးဟူကဒီကစူပေါင်းဆက်ပေါင်းထည့်ထားတဲ့ကျမ်းဖြစ်ပါတယ်အဲ့ဒီကျမ်းမှာစီးပူညောင်းကြပြောက်စီးနီးလည်းပါပါတယ်နွားလောက်ဥဒ္ဓဖဘီရင်ဟောကိန်းလည်းပါပါတယ်ကဝါလမိုင်းအထုပ်ပတိလည်းပါပါတယ်တကြံတွေ့ယူလည်းပါပါတယ်အဲ့ဒီအကြောင်းအရာလေးကိုကျွန်တော်ကမမှတ်မိပဲနဲ့အဲ့ဒီကျမ်းရဲ့စာမျက်နှာ108မှာပါတဲ့ဇောကြီးတိုက်ဆိုတော့ပဲအသေးဆုံးအောင်မှတ်မိနေပါတယ်အဲ့ဒီဇောကြီးတိုက်မှာလေအကြောင်းအရာအမြောက်များပါတဲ့အတွက်လဲကျွန်ုပ်ရဲ့အသိဉာဏ်ထဲမှာဆွေးမြေးစွာမှတ်မိနေပါတယ်တန်လင်မြို့ကကြိုက်ခောက်ဖျားကိုတက်သွားရင်မနီးမွေးတနေရာမှာဖျားနှစ်ဆူရှိပါတယ်အဲ့ဒီဖျားနှစ်ဆူအောက်မှာဥမင်ရှိပါတယ်အဲ့ဒီဥမင်မှာဇောကြီးရှိပါတယ်အဲ့ဒီဖျားနှစ်ဆူအရက်မှာဇောကြီးဟာတစုံတစ်ခုလှုပ်နေပါတယ်မြင်ကျင်တော့အရှိတကားကိုဖွင့်ဝင်ရင်တွေ့ရပါတယ်တွေ့တဲ့အခါမှာမကြီးမပြုံးပါနဲ့ရည်ပြုံးမိခဲ့သောမျက်စိကြိုက်တယ်။လင်းစေလိုရင်ပန်းပေါက်ပေါက်တို့နဲ့ပူဇော်ပြီးတော့အဲ့ဒီဇောကြီးပြုံးတယ်လို့ဖြစ်စေရင်တော့မိကမဟာကပ္ပိမန္တန်ကို၃ချိန်ရော့လက်စေချောင်းတို့နဲ့ရှစ်ခိုးပြီးတော့အလိုရှိတိုင်းတောင်းရင်တော့ဆရာဇောကြီးကပေးပါတယ်။ဆရာဇောကြီးဟာဖျားကိုပြုတ်ပြင်းတဲ့သူဖြစ်ပါတယ်။ကျွန်တော်ကအဲ့လိုတည်တဲ့တို့လဲအစမ်းကြီးအုံမပဲလို့စိတ်ကူပြီးတော့ထမင်းကိုကြပြကြရစားပြီးတော့အနားမှာရှိတဲ့တောက်ရည်ဦးစင်ကရေကိုတောက်တယ်ပြီးတော့လက်ဆေးပြီးတော့ထမင်းထုတ်ပေးတဲ့ဖက်အောက်ကသတင်းစာစက်ကူနဲ့လက်ကိုတုပ်ဆေးဘောလေးကိုမိညှိဖွာပြီးတော့ကျမ်းမပါတဲ့မန်တန်ကိုရွတ်ဖို့အတွက်ကြိုက်ခောက်ဖျားနာကစီဒီနှစ်စုကိုရှာပွေတဲ့အခါမှာစီဒီပြက်လေးနှစ်စုကိုလွယ်လွယ်ကူကူနဲ့ပဲတွေ့ရပါတယ်ဒါကြောင့်လဲကျွန်တော်ကအဲ့ဒီတပင်းဒီမှာအုံမီကမဟာကပ္ပိအုံမီကမဟာကပ္ပိအုံမီကမဟာကပ္ပိမန်တန်ကိုထန်တဲ့မန်နဲ့ရွတ်ပါတော့တယ်ကျွန်ုပ်ဟာမိဂမဟာကပ္ပိမန္တန်ကိုရွတ်ပြီးတဲ့နောက်မှာအချိန်နေထူးခြားခြင်းရှိမရှိကိုအကဲခတ်ကြည့်ရှုတဲ့အခါမှာဘလို့မှမထူးခြားတဲ့အတွက်လဲအလကားစာလေးပါပေါက်တကရတွေရှောက်ရေးတာပါလို့တကူတည်းရေရွတ်ရင်းနဲ့ကြိုက်ခောက်စီဒီပေါ်ကိုပြန်တက်လာခဲ့ပါတယ်စီဒီပေါ်ကိုရောက်တဲ့အခါမှာစီးလိတ်တောင်းရင်းနဲ့အမောပန်းဖြေကလွယ်အိတ်ထဲကစာအုပ်ထုတ်ကိုထုတ်ဖက်နေခဲ့ပါတယ်အဲ့ဒီချိန်မှာဘိုးသူတော်ကြီးတူဟာဖျားဘူးရောက်လာပြီးတော့တဘူးဆိုင်တန်းတွေကိုချပြီးတော့ဖျားရှိခိုးကသူ့ရဲ့ငွေအောင်ကျေးစီလေးကိုထုတ်ရင်းမြစ်တာပို့နေပါတယ်။အဲ့လိုမြစ်တာပို့ပြီးတဲ့နောက်မှာအတန်တာတဲ့သူ့ရဲ့ကျေးစီလေးကိုသုံးချက်တီတီထိုးပြီးတော့တောကြီး3တောင်တောင်ကြီး9လုံးနာကောင်းအောင်အိအဲ့လိုပြောပြီးတော့ကျေးစီတစ်ချက်ထုတ်ပါတယ်။ငါအမျိုးကငကားမင်းအဟံတန်တီငါအစိတ်ကမြစ်မှုတောင်သည်အဲ့လိုပြောပြီးတော့ကျေးစီတစ်ချက်ထပ်ထုတ်ပါတယ်။ငါဖကဇောကြီးဖြစ်တည်းအဲ့လိုပြောပြီးတော့ကျေးစီတစ်ချက်ထတ်ထုပါတယ်နေအတက်ကအတက်မဟုတ်မြေတွင်မြုပ်၏ငါအတက်ကမိုးကြီးဆက်သွာရန်တရားတို့၆ပါးအညီကြွလေပြီးတစ်ကိုရွယ်လဲတစ်ကြီးဖောင်းဖောင်းကျိုးတည်းအဲ့လိုပြောပြီးတော့ကျေးစီတစ်ချက်ထုပြန်ပါတယ်မြေကိုရွယ်လဲမြေကြီးအောက်ထပ်ဘဝပြောင်းပြန်တရာလန်၏အဲ့လိုပြောပြီးတော့နောက်ဆုံးကျေးစီတစ်ချက်ထုပြန်ပါတယ်ဖျားဘူးရောက်လာတဲ့ဖိုးသူတော်ကြီးဟာစူလိုက်ကြေးစီတီးလိုက်နေရှိပါတယ်။သူ့ကြေးစီကလည်းကြီးအောင်မဟုတ်ဘဲနဲ့အဖြူအောင်ဖြစ်နေတဲ့အတွက်ငွေနဲ့လှုပ်ထားတာဖြစ်မယ်လို့ယူဆရပါတယ်။ကြေးစီရဲ့အတန်ကအလွန်တရာနာပြောဖွယ်ရှိလာပါတယ်။ကျွန်တော်ကဖိုးသူတော်ကြီးရဲ့ကြေးစီကိုစိတ်ဝင်စားတဲ့အတွက်လည်းမေးမိပါတယ်။ဥသူတော်ကြီးကြေးစီကိုငွေနဲ့ထုထားလား။ငွေနဲ့လှုပ်တာတော့ဟုတ်တာပေါ့ဗျ။အတိုင်းမဲ့ရိုးရိုးငွေတော့မဟုတ်ဘူးဗျ။ငွေရောကိုနဂမောက်နဂတိန်နဂမနဂမိုင်းနဂထဆိုတဲ့ငါးမျိုးနဲ့ငါးကြိမ်ထိုးတဲ့ငွေနဲ့လောက်ွယ်နေကနေလပြည့်နေအတွင်းပြီးအောင်ထူထားတဲ့နိုင်ကားကုံကိုဖြစ်စီတဲ့ငွေစီပြကြီးစီမဟုတ်ဘူး
တယ်ဆိုတဲ့စာပါလားကျွန်တော်ကပမာမခန့်ပြန်ပြောလိုက်တဲ့အခါမှာဘိုးသူတော်ကြီးကမျက်မှောင်ကျုပ်စဉ်းစားလိုက်ပြီးတော့တယ်ဆိုတဲ့စာပါလားတဲ့ဟုတ်လားဒီစကားကိုနမိတ်ကောက်ရရင်ကို့လူကအစာဆိုတော့ပဲစာရေးစရာတယောက်ဖြစ်ရမယ်ဘိုးသူတော်ကြီးရဲ့စကားကြောင့်လဲကျွန်ုပ်လည်းမျက်လုံးပြူးသွားပါတယ်ဘိုးသူတော်ဟောလိုက်တာတက်ထီပဲကျွန်တော်ကပြောလိုက်တဲ့အခါမှာဘိုးသူတော်ကြီးကဒတိဟုတ်လားဒက်စနီထိစနီစနီနှစ်ပါးလုံးပါလားမဟုတ်ကလွယ်ရောကို့ဇာကအလုံးတစ်ခုနေပဲစာရေးစရာလုပ်ပြင်အချားအလုံးတစ်ခုရှိပါသေးလားဟာမှန်လိုက်လားဦးတော်ကြီးကျွန်တော်ကပြောလိုက်တဲ့အခါမှာဟာဆိုရင်အာမီဒိတ်ကဟထတရာကိုစူတာပဲဟထဆိုတာလက်ပဲလက်သမားအလုံးလားမဟုတ်နိုင်ဘူးဟာနောက်မှာမှန်လာကြီးဆိုရဲစကားကဆက်ပြီးတော့လာတယ်လက်နဲ့မှန်ဆိုရဲစကားကနီးစပ်နေတယ်လက်ကိုမှန်လို့ကြည့်ရဲလက္ခဏာစရာအလုပ်လဲလုပ်တဲ့ချင်းနဲ့နမိတ်ကောက်ပုံကတေးပြောနေရကြပါလားအယူတော်မင်္ဂလာဦးနှိုးကြနေတာပဲကျွန်တော်ကပြန်ပြောလိုက်ပြန်တော့ဖိုးသူတော်ကြီးကနမိတ်ကောက်ပုံတေးပြောနေရကြပါလားတဲ့နမိတ်အသိတဘောင်ဆိုတာကအထဲလိုဒရမ်မရှိတဲ့အရာကိုဖော်ပြတယ်ကောက်ဆိုတဲ့စကားနဲ့တည်ပြီးနေရကြပါလားတဲ့ဆိုတဲ့စကားဟာနေရကိုတွေ့တဲ့သဘောအယူတော်မင်္ဂလာဆိုတာကယူမယ်ဆိုတဲ့သဘောဥလို့ဆိုတာကမအိတ်တဲ့လူဘရောမမအိတ်တဲ့လူကဥလို့ပဲအဲ့ဒါတွေကိုစုပေါင်းပြီးတော့စဉ်းစားလိုက်ရင်ဘရောမမအိတ်ရဲဘူးတနည်းဆိုရရင်တော့မတည်တဲ့အသက်ရှိတဲ့အထဲလိုဒရက်လေတကယ်မရှိတဲ့ဇောကြီးလိုပုပ်ကူမျိုးဒီနေရာမှာရှိတယ်ဆိုတဲ့သတင်းရပြီးတော့သူ့စီကနေတခုခုတောင်းယူဖို့လာခဲ့တာနဲ့သူပါရဲ့ဖိုးသူတော်ကြီးကအဲ့လိုပြောလိုက်တဲ့အခါမှာကျွန်ုပ်ဟာအသက်ရှူရဲလူမတဲ့အံ့ဩသွားပါတော့တယ်ဦးသူတော်ကြီးရေမှတ်ပါလေမှတ်ပါလေလာတော့ကလည်းအဲ့ဒီစိတ်ကူးနဲ့လာခဲ့တာမဟုတ်ဘူးဗျဒီရောက်မှပဲငငယ်တော့ကဖတ်ခဲ့မှုရဲ့စာကိုသတိရလို့ဇောကြီးလာစေတဲ့မန်တန်တော့ရွတ်မိပါရဲ့ဗျာကျွန်ုပ်ကတောင်းပန်တဲ့လေတန်နဲ့ပြောလိုက်တဲ့အခါမှာဖိုးသူတော်ကြီးကတပြည့်ကျုပ်ပြောတော့မှန်တယ်ပေါ့မှန်ပါတယ်မှန်ပါတယ်ကျွန်တော်စာရေးဆရာလေးလုပ်တယ်လက္ခဏာဆရာလေးလုပ်ပါတယ်လက္ခဏာဆရာဆိုရင်ကျုပ်ရဲ့လက်ကိုကြည့်ပြီးဟောစင်အဲ့လိုပြောပြီးတော့သူ့ရဲ့လက်ကိုကျွန်ုပ်ကိုပြပါတယ်ကျွန်တော်လေဖိုးသူတော်ကြီးရဲ့လက်ဝါးကိုဖြန့်ကြည့်လိုက်ပြီးတဲ့နောက်မှာဖိုးသူတော်ကြီးရဲ့ညံလန်းကြောင်းကရှိတော့ညံကောင်းမယ်ကံလန်းကြောင်းကလည်းရှိတော့အကံလေးကောင်းတယ်အသက်လန်းကြောင်းကလည်းရှိတော့အသက်လေးရှိမယ်ဗျအတုံးမကြတဲ့လက္ခဏာဆရာပဲညံလန်းကြောင်းကရှိတော့ညံကောင်းမယ်ဒါတော့ကလေးတော်တည်ရယ်ကံလန်းကြောင်းကရှိတော့ကံကောင်းမယ်တဲ့ဒါတော့ကို့လူပြောမှလားဒါပဲတက်လားလက္ခဏာကျန်းနေမှာကဒီလိုပဲပါတာပဲကို့လူဘယ်လိုလက္ခဏာကျန်းနေဖက်လဲကံရူအများဆုံးဖက်တယ်ကံရူဆိုတော့ဘယ်သူတော့ကံရိုးဆိုတော့ကဘာကျော်လက္ခဏာဆရာကြီးပေါ့သူ့ရဲ့ကျန်းကအဲ့လိုရေးထားလားဟုတ်တယ်အဲ့လိုရေးထားတယ်ကျွန်တော်ကအဲ့လိုပြောလိုက်တဲ့အခါမှာဖိုးသူတော်ကြီးကလေးနဲ့စွာစဉ်းစားပြီးတော့ဒီလိုဖြစ်လိုက်မယ်ကံရိုးကလက္ခဏာပညာပြင်အခြားပညာရက်တွေဥပမာလောကီပညာရက်လိုဟာမျိုးတွေကိုပါလေ့ကျင့်တက်မြောက်ထားမယ်အဲ့ဒီပညာရဲ့အကူအညီနဲ့ဟောပြောတာဖြစ်နိုင်တယ်ဒါတော့လေကဘာကျော်တော်ဖြစ်မှာပေါ့ကွာသူ့လိုလေ့ကျင့်မထားပဲနဲ့သူ့ရဲ့ကျန်းစာဦးလေးကြည့်ပြီးတော့ဟောယုံနေတော့တဲပြီးနေရာကြမှာမဟုတ်ဘူးအဲ့ဒီအခါမှာကျွန်ုပ်ဟာလည်းအဲ့ထဲမှာအစင်သစ်ပါလာတဲ့လဝါပုံစံတစ်ခုကိုထုတ်ပြီးတော့ဖိုးသူတော်ကြီးရဲ့ရှေ့ကိုချပါတယ်ပြီးတော့ဟောဒီလဝါပုံစံကိုကြည့်ပြီးတော့ဟောစမ်းပါဦး तू ကဘာလဲပြဿနာအလုပ်လုပ်လားလူသိများတဲ့လူထဲမှာပါတာပဲစစ်ဘက်မှာလည်းလှုပ်တဲ့လူနဲ့တူတယ်ခီးလဲမကြမကြသွားတဲ့လူပဲဘုသူတော်ကြီးရဲ့တွေးစချက်တွေဟာမှန်ပါတယ်အဲ့ဒီလက္ခဏာရှင်ကတော့ပြားဆက်လေလှုပ်တယ်ခီးလဲသွားပါတယ်စစ်တပ်မှလည်းအမှုထမ်းပါတယ်ပြီးတော့ဘုသူတော်ကြီးဟာလက်ချောင်းလေးတွေကိုကြည့်ပြီးတော့မိဘတွေမရှိတော့ဘူးပြောပြန်ပါတယ်အဲ့လိုပြောပြီးတော့လက်ပုံစံရှင်ရဲ့မွေးတက္ကိကိုမေးတဲ့အတွက်လဲကျွန်ုပ်လည်းပြောပြရပါတယ်အဲ့လိုဆိုရင်ဒီလက်ပုံစံသမားကမကြသေးခင်ကအောင်မြင်မှုတစ်ခုရရှိခဲ့ပြီပဲဘာမှမအောင်မြင်သေးပါဘူးဗျာ
မဖြစ်နိုင်ပါဘူးတခုခုအောင်မြင်ရမယ်မအောင်ပါဘူးဖိုးသူတော်ကြီးရဲ့အောင်မြင်ပါလေတခုခုတော့အောင်မြင်ပါလေအဲ့လိုညှင်းခုန်ပြီးတော့စကားလမ်းကြောင်းမတည့်တာကြောင့်လဲကျွန်ုပ်လည်းပြန်ခဲ့ရပါတော့တယ်ကျွန်ုပ်ရန်ကုန်ကိုပြန်ရောက်တဲ့အခါမှာဖိုးသူတော်ကြီးပြခဲ့တဲ့လက္ခဏာရှင်နဲ့တိုက်တိုက်ဆိုင်ဆိုင်တွေ့ခဲ့ကြတယ်ကျွန်တော်ကဖိုးသူတော်ကြီးဟောပြောခဲ့ပုံကိုအသေးစိတ်ပြန်လည်ပြီးတော့ပြောပြတဲ့အခါမှာလက္ခဏာရှင်ကဖိုးသူတော်ကြီးဟောတာမှန်တာပေါ့ခင်ဗျားကဘာလို့အောင်မြင်လို့လဲဆယ်ရက်အောင်နေလေဗျာခင်ဗျားကြောင်းတက်တာလည်းမတွေ့ပဲဘလို့အောင်တာလဲစာမေးဝဲအောင်တာကလည်းခင်ဗျားကျေးဇူးပါပဲခင်ဗျားအိမ်လာတော့ကစာမေးဝဲမှတ်စုစာအုပ်ရောင်းတဲ့လူတယောက်ကမှတ်စုစာအုပ်ကိုခင်ဗျားရဲ့ကတော့ပွဲမှာလှူသွားတယ်လေဗျာကျုပ်ကအဲ့ဒီစာအုပ်ကိုယူပြီးတော့နည်းနည်းမမပြန်ရွေးပြီးတော့ဖြည့်ခဲ့တာအောင်သွားတယ်ဗျာအခုစာပေးစာယူတက်နေပြီပြီးတော့တက်ကလည်းစုငွေတွေထုတ်ပေးရဗျာအဲ့တော့လေကလေးကိုတော့တွားပြီးတော့ရှင်းပြလိုက်သေးတယ်ဖိုးသူတော်ကြီးပြောတာမှန်တာပေါ့ဗျာခင်ဗျားနေဗျာဒီလောက်အလုံများတဲ့အထဲကနေကြောင်းတက်နိုင်သေးတယ်အဲ့မှရဲ့အဲ့တော့မှတော့ကျွန်ုပ်ဟာလက္ခဏာပညာမှာထက်မြက်လှတဲ့ဖိုးသူတော်ကြီးကိုရှာဖို့တန်လင်းကိုတစ်ခေါက်ပြန်သွားခဲ့ပါတယ်လက္ခဏာရှင်ကတော့အစာရေးစရာပြင်းမနာမြင့်လှိုင်ဆိုသူဖြစ်ပါတယ်တနေ့မှာကျွန်ုပ်နဲ့ကျွန်ုပ်ရဲ့ဆရာဖိုးသူတော်ကြီးဦးမေခေါ်တို့ဟာဘကိုးမြို့စီကိုခီးထွက်ခဲ့ကြပါတယ်ဘကိုးအရောက်တဲ့အခါမှာဖိုးသူတော်ကြီးကကျွန်ုပ်ကိုရှေးမော်တော်ဖះစီကိုခေါ်သွားပါတယ်ဖះကိုမရောက်ခင်မှာဖိုးသူတော်ကြီးဟာသမင်းဆိုင်ဒီဇိုင်းကိုဝင်ပြီးတော့သမင်းတို့တထုပ်ဝဲပါတယ်အဲ့လိုဝေပြီးတဲ့နောက်မှာဖျားဖူးကိုရင်းမြင်တော်ဘုံကိုတက်ကြပါလေ။ဖျားဘုံကိုရောက်တဲ့အခါမှာကျတို့နှစ်ယောက်ဟာတနင်္ဂနွေတောက်ကနေပြီးတော့ရှေမော်တော်ဖျားကိုဖူးမြော်ကတော့ကြပါလေ။ဖျားဖူးပြီးတဲ့အခါမှာကျတို့နှစ်ယောက်ဟာအာယုံခင်တစောင်းတစ်ခုမှထိုင်ကြပါလေ။အဲ့ဒီချိန်မှာဖိုးသူတော်ကြီးဟာစစကဝေခဲ့တဲ့သမင်းတို့ကိုဖြီးပြီးတော့သမင်းစုပ်သုံးစုပ်လုပ်ပါလေ။အဲ့လိုပြုလုပ်နေချိန်အတွင်းမှာလည်းဖိုးသူတော်ကြီးဟာအဂောဘုတော်အဂောဓမ္မောအဂောတန်ကောအဂောဇီဝဓမ္မရာဇာပန္နရတောအဂောဝိပါကောမေဟောတုအစရှိတဲ့ဂါထာကြီးကိုကျေလောင်စွာရွတ်ဆိုနေပါတယ်ဖိုးသူတော်ကြီးကကျေလောင်ရွတ်နေတဲ့အတွက်လဲကျွန်ုပ်လည်းနီးပတ်ဝန်းကျင်ကလူတွေကိုကြည့်ပြီးတော့နည်းနည်းရှက်လာတယ်ဒါကြောင့်လေဖိုးသူတော်ကြီးကိုစေးလိုက်သွားဝယ်အောင်မယ်လို့ဆိုပြီးတော့ထွက်ခဲ့ပါတော့တယ်တအားလောက်ကြာတဲ့အခါမှပဲဖိုးသူတော်ကြီးစီကိုပြန်သွားခဲ့တယ်အဲ့ဒီအခါမှဖိုးသူတော်ကြီးကကျွန်ုပ်ကိုဟဲ့ဂါထာယူနေတာကိုလူတွေကလာကြည့်လို့ဆက်တာနဲ့ထွက်သွားတာမဟုတ်လားဒါပေါ့ဥဒ္ဓတော်ကြီးရေဆက်တာပေါ့ဗျာခင်ဗျားဥစ္စာကယွတ်နေလိုက်တာအတန်ကုန်ပါပဲလူမိုက်ဒါရှက်စရာလားကွာကို့အလုပ်ကိုလုပ်တာပဲကြည့်ကျင်တဲ့လူကြည့်ပါစေပေါ့ဆရာလုံးနဲ့အသက်မွေးမယ်ဆိုရင်တော့အဲ့ဒီဂါထာလေးတွေကိုအာကုန်စောင့်ထားရတယ်ကွာစစောကငါယွတ်တဲ့ဂါထာကအကြီးစားကြီးတဲ့ဂါထာကွာရှိကဘီရင်ဆရာကြီးတွေစေးဆရာကြီးတွေဆိုရင်မနဲ့စိုးရီထပြီးတော့ကြီးစာကျွေးလေးရှိတယ်အဲ့လိုကြီးစာကျွေးတဲ့အခါမှာလဲအဲ့ဒီဂါထာနဲ့အစာအုံမဲလေးရှိတယ်ကွာကျွန်ုပ်ဟာဖိုးသူတော်ကြီးကိုတစုံတရာပြန်ပြောဆိုတာမပြုတော့ဘဲနဲ့နားတော်မြေနားတော်နေပါတယ်အဲ့ဒီခါမှာဖိုးသူတော်ကြီးကဒီဒလိထုံးစံကိုအခုခေတ်မှာလုပ်တဲ့လူနေသွားပြီကွာနေသွားမှာပေါ့ဦးသူတော်ကြီးရဲ့ဒီလိုအပူလုံမျိုးကိုအခုခေတ်လူတွေကဘယ်လို့မတုံးပြရှေ့လူကြီးတွေကတော့တဲလဲအားကြတာကိုမင်းတို့ကမင်းတို့ခေတ်ကလူတွေကမှလူလေတွေရှေ့ခေတ်ကလူကြီးတွေဆိုရင်လူအကြီးတွေလို့အောင်းမိနေကြတာကိုအဲ့လိုလူအကြီးတွေလို့မင်းတို့ထင်နေတဲ့ရှေ့လူကြီးတွေကသူတို့ရဲ့ဝမ်းရည်ကိုဖူလုံအောင်ရှာနိုင်တဲ့အပြင်ပူလို့ရှင်လို့တောင်မှဖျားတွေတဲသွားကြတယ်ကြောင်းတွေဆောက်သွားကြတယ်ဇရက်တွေလှူကြတယ်တကယ်ကရှေ့လူကြီးတွေဟာလောကကြီးမှာဘလူနေရမယ်ဘလူထိုင်ရမယ်ဘလူရှာဖွေရမယ်ဆိုရဲလှုပ်ဝက်ချက်ကိုတည်တဲ့လူတက်ကြီးတွေကမင်းတို့သာအဲ့ဒီလှုပ်ဝက်ချက်ကိုမတည်လို့ဓမင်းလေးဝဝစားရဖို့အဝတ်လေးလှလှဝတ်ရဖို့ရှာလိုက်ရတာရှာဖို့ထွက်နေရတာပဲမဟုတ်လားမင်းတို့ကမှတကယ်ကိုလူအလေးတွေရှေ့လူကြီးတွေကများမင်းတို့အဖြစ်ကိုမြင်တတော်တနာမိကြပါပဲ
အဲ့လိုစကားတွေအများကြီးပြောပြီးတော့ထမင်းစုပ်သုံးစုပ်ကိုတစ်ပုတ်ပလင်ပေါ်တင်ပြီးတော့ကြီးစာကျွေးပါတယ်။ခဏကြာမှတော့အနောက်ဘက်ကနေပြန်လာတဲ့ကြီးခဲတဲ့ကောင်ဟာဘုသူတော်ကြီးရဲ့ထမင်းစုပ်ကိုလာပြီးတော့ကိုက်ချီသွားပါတယ်။အဲ့ဒီခါမှာဥသူတော်ကြီးကဒီပြားပေါ်မှာနေရလားနှစ်ရက်ပေါ်ကွာ။နောက်ရက်ကလူတစ်ယောက်နဲ့တွေ့ရတွေ့ရမယ်။သူ့စီရငွေရရင်ငါတို့ခီးဆက်ကြတာပေါ့။အဲ့လိုပြောပြီးတော့အလုံးကိုကြီးမားတဲ့သူ့ပတိကြီးကိုတကြောက်ကြောက်စိတ်နေပါတော့တယ်။ကျွန်ုပ်လည်းဂုံးတော်ကနေအောက်ကိုဆင်းပြီးတော့လက်ဖက်ရည်ဆိုင်မှာလက်ဖက်ရည်တောက်ရင်းနဲ့အချိန်ဖြုန်းနေပါတယ်။မနေ့7နာရီထိုးတဲ့အခါမှာထမင်းဆိုင်မှာထမင်းဝယ်စားပြီးတော့ဖုံးသူတော်ကြီးရှိတဲ့အာယုန်ခင်တစ်စောင်းကိုပြန်လာခဲ့ပါတယ်။အာယုန်ခင်တစ်စောင်းကိုရောက်တဲ့အခါမှာဖုံးသူတော်ကြီးဟာလူတစ်ယောက်နဲ့ထိုင်ပြီးတော့စကားပြောနေတာကိုတွေ့ရပါတယ်။အဲ့ဒီလူရဲ့အနားမှာလည်းပစွန်ကျင်တုပ်တွေအချောက်ပြားတွေကိုတွေ့ရပါတယ်။အဲ့ဒီလူကဖုံးသူတော်ကြီးကိုအဘေးကျွန်တော်ရန်ကုန်ကဒေါ်လုံမဆရာကိုရောက်ခဲ့သေးတယ်ဗျ။အဲ့ဒီရောက်တော့လေအမျိုးသမီးတစ်ယောက်ကကြိုက်လက်မှဖျားသေးဖို့အဘအငွေထုတ်အပ်လိုက်တယ်ကြားလာနဲ့အကြိုက်လက်ကိုလိုက်ရပြန်ရောမင်းပြောတော့ဟုတ်ပါတယ်ကွာဖျားသေးဖို့ငါ့ကိုလာပြီးပေးတဲ့ငွေတွေကိုပြန်ပြီးတော့ပေးလိုက်ပါပြီဒီကိစ္စကမလွယ်ဘူးကွာငါ့မှာလည်းခီးလှည့်လှည့်ပြီးတော့သွားဖို့ရှိသေးတယ်မဟုတ်လားတာဝန်ယူလို့ဘယ်ဖြစ်ပါမလဲကျွန်ုပ်လည်းသူတို့နားမှာထိုင်ချလိုက်ပါတယ်ဘုန်းသူတော်ကြီးဟာကျွန်ုပ်ဘက်ကိုလှည့်ပြီးတော့ဟင်္ဒရာကလာတာကွာမောင်မြညင်းနဲ့ငါတို့ကိုလိုက်ရှာနေရတာသူခင်ဗျာမောနေတာပဲကိုမြညင်းဆိုသူကလည်းကျွန်ုပ်ကိုပြုံးပြပြီးတော့နှုတ်ဆက်လိုက်ပါတယ်ပြီးတော့ကိုမြညင်းကသူ့လက်အိတ်ထဲကအိတ်လေးတစ်အိတ်ကိုထုတ်ပြီးတော့ဘုန်းသူတော်ကြီးကိုကမ်းပေးတယ်ကြော့အဖတော်မှုအဲ့ဒီခါမှာဖိုးသူတော်ကြီးကမောင်မြညင်းပေးတဲ့လွယ်အိတ်လေးကိုကျွန်ုပ်ကိုကမ်းပေးပြီးတော့ကြီးစာမကြွေးတတ်တဲ့လူမိုက်တိန်းထားလိုက်ကျွန်ုပ်လည်းဖိုးသူတော်ကမ်းပေးတဲ့လွယ်အိတ်ကိုတိန်းထားလိုက်ပါတယ်ဖိုးသူတော်ကြီးဟာမောင်မြညင်းကိုကြည့်ပြီးမင်းကဒီလာလာတော့ဟုတ်ပါပြီမင်းအဖေကနေမကောင်းနေတာပဲလူမမာကိုပြစ်ပြီးတော့ထွက်လာရသလားမှန်ပါတယ်ဗျအဖေနေမကောင်းဖြစ်နေတယ်နေမကောင်းဖြစ်တာကအရေးမကြီးဘူးကွာမင်းတို့မှာကလည်းအိမ်မှုကြီးတန်းလန်းနေပါလားဟုတ်ပါတယ်ဗျအိမ်ငှားတွေနဲ့ကျွန်တော်တို့နဲ့ဖြစ်တဲ့မှုကအတော်လေးကိုအခက်အခဲတွေ့နေပါတယ်ဗျအိမ်မှုဖြစ်တာကလည်းအရေးမကြီးပါဘူးကွာမင်းတို့ဘာစံဆက်ကလည်းခဏခဏပြတ်နေပါလားမှန်ပါတယ်ဗျဆက်ကလမ်းဆက်ကြီးလည်းကျိုးသွားတယ်ဘွိုင်လာလည်းမကောင်းလို့ပြင်နေရတယ်အဲ့ခက်တာပေါ့ကွာမင်းဘေကလည်းမမီးမဆန်းနဲ့မော်တော်တစ်စီးဝယ်လိုက်တာကိုကွာဟုတ်ပါတယ်ဗျမော်တော်ပိုင်ရှင်တယောက်ကလာပြီးပေါင်တာပါအဲ့လိုပေါင်ရာကနေအဖေစီမှာအပြက်ရောင်းပစ်လိုက်တာအေးဟုတ်ပြီအဲ့ဒီမော်တော်ပိုင်ရှင်ကတနင်းလာသားပဲကွာဟုတ်တယ်ဗျဘောလေကျော်ကကုကျော်ပါဒီကုကျော်ဆိုတဲ့လူကလည်းမော်တော်ရောင်းရမှာပေါ့ကွာမကြားလေနှစ်ယောက်နေပဲဟုတ်ပါတယ်ဗျအဲ့ဒီလူကမိမနှစ်ယောက်နေပါအဲ့တော့မှတော့ဖိုးသူတော်ကြီးနဲ့မောင်မြညင်းတို့ဟာတနာရီနီးပါးလောက်စကားတွေပြောနေကြပါတယ်ဖိုးသူတော်ကြီးကလည်းတောက်ခနေတောက်ခနေဟောချက်ထုတ်ပါတယ်မောင်မြညင်းမှတော့ဟုတ်ပါတယ်ဗျဟုတ်ပါတယ်အဘလို့သာဖြေနေရပါတယ်ပြီးတော့မောင်မြညင်းဟာကျွန်ုပ်တို့ကိုနှုတ်ဆက်ပြီးတော့ပြန်သွားပါတော့တယ်အဲ့ဒီတော့မှဖိုးသူတော်ကြီးကကျွန်ုပ်ကိုဟဲ့ကြီးစာကျွေးရဲ့ကျူတိပြီလားကျွန်တော်လည်းရောင်းရမ်းပြီးတော့ဟုတ်ပါတယ်ဗျကြီးစာကိုကျွေးပြီးရင်ဘယ်အရက်ကပြန်လာတဲ့ကြီးကအရင်ဆုံးစားတယ်ဆိုတာကြည့်ထားရတယ်ကွာရှေ့အရက်ကလာရင်အရှိဘက်ကလိုက်ရတယ်ကုသိုလ်ကံလျောက်အနည်းများပဲကွာနောက်ကျဆုံးသုံးရက်ပဲရောက်ရတယ်မယုံမကြည်တော့မလုပ်နဲ့အဲ့ဒီမယုံကြည်စိတ်ကမဖြစ်ဖို့ဟန်တားတော့တာပဲဒါနဲ့နေပါဦးအဖရေစစောကမောင်မြညင်းကိုပြောနေတာအကြမ်းမြင်နဲ့ပြောနေတာလားဘယ်ကလာဟုတ်ရမှာလဲကွာဒါဖြစ်ရင်အင်္ဂဝိဇ္ဇာနဲ့ပြောနေတာလားအေးအဲ့လိုလွယ်လွယ်ဖြေလိုက်ရင်လည်းရတယ်အတိအကျပြောရရင်တော့အင်္ဂဝိဇ္ဇာမဟုတ်ဘူးကွာတိသဝိဇ္ဇာနဲ့ပြောတာမကြောက်ဘူးပါဗျာအခုကြောက်ဘူးပြီမဟုတ်လားဟုတ်ပါတယ်ဗျဟုတ်ပါတယ်ဗျ
ကျွန်တော်ကအဲ့လိုပြန်ဖြေလိုက်တဲ့အခါမှာဖိုးသူတော်ကြီးကရီးလိုက်ပါတယ်။ဒါပေမဲ့လည်းကျွန်တော်ရဲ့ချစ်လာစွာသောဖိုးသူတော်ကြီးဟာကျွန်ုပ်ကိုအဲ့ဒီပညာကိုအရေးအမွေလောက်ပဲပြောပြခဲ့ပူပါတယ်။အတိအကျသင်ကြားပေးခြင်းမရှိပါဘူး။ကျွန်တော်ရဲ့စိတ်ထဲမှာလည်းဖိုးသူတော်ကြီးဦးမေခေါနဲ့တစ်ခါပြန်ပြီးတော့တွေ့တဲ့အခါမှပဲအဲ့ဒီပညာကိုသင်ယူရမယ်လို့ကြီးမန်းထားခဲ့ပါတယ်။ဒါပေမဲ့လည်းဒီကနေ့တိုင်ကျွန်ုပ်နဲ့ဖိုးသူတော်ကြီးဦးမေခေါတို့ပြန်ပြီးတော့ဆုံတွေ့နိုင်ခြင်းမရှိသေးပါဘူး။အဲ့ဒီအဖြစ်အပျက်တွေကိုကျွန်တော်ရဲ့မိတ်ဆွေဖြစ်ကြတဲ့ရွှေကုံဖရာမြောက်မဲ့ဆောင်းတန်းကဗပုစရာကိုမြတိန်နဲ့ကိုဝေထွန်းတို့ကိုပြောပြခဲ့တယ်။အဲ့ဒီအခါမှာသူတို့တွေကဒီလိုရှိရဲ့ဆရာကျွန်တော်တို့ကဗပုဆိုင်ဆိုတော့ဘေးရင်ဆရာတွေကျွန်တော်တို့ဆိုင်ကိုလာလိမ့်ရှိတယ်။ဆရာပြောပြတဲ့ကိန်းမျိုးကိုတက်တဲ့ဆရာတယောက်ကျွန်တော်တို့စီကိုမကြမကြလာပြီးတော့အကောင်လေးတွေကိုထုခိုင်းတက်တယ်။သူနဲ့တွေ့လိုက်ရင်တော့ပို့ပြီးတော့ကောင်းမယ်ထင်တယ်။ကောင်းတော့ဗောဗျအတွေ့ဆိုရင်လည်းအခုကိုတွေ့ခြင်းနဲ့ကျွန်တော်ကအဲ့လိုပြောလိုက်တဲ့အခါမှာဗပုဆရာကိုမြတိန်နဲ့ကိုဝေထွန်းတို့ဟာကျွန်ုပ်ကိုကြီးမင်းနိုင်ကိုခေါ်သွားပြီးတော့ဆရာတူနဲ့တွေ့ဆုံပေးပါတယ်အဲ့ဒီဆရာကိုတွေ့တဲ့အခါမှာကျွန်ုပ်ကလုံးဝအံ့ဩသွားပါတယ်ဘာကြောင့်လဲဆိုတော့ကျွန်ုပ်ဟာအဲ့ဒီလူကိုအရင်ကတည်းကတီကျွမ်းနေတာကြောင့်ပဲဖြစ်ပါတယ်အဲ့ဒီလူဟာတခါနာမည်ကြီးခဲ့တဲ့ဆန္ဒရကိုကြီးတဲ့ဖြစ်နေတာကြောင့်ပဲဖြစ်ပါတယ်တနေ့မှာကျွန်ုပ်နဲ့ကျွန်ုပ်ဆရာဖိုးသူတော်ဦးမေခေါ်တို့ဟာမဟန်ကြောင်ရရမှာရှိတဲ့ဇေယတစာမှာထိုင်ပြီးတော့ရောက်တဲ့ရရာစကားတွေကိုပြောဆိုနေကြပါတယ်။ဦးမေကမိုးတိတ်ရင်သွားမယ်နော်။သွားမှာပေါ့ကွာမသွားမနဲ့ဒီဇေယမှာတသက်လုံးဘယ်သူကနေမှာလဲ။တောင်းတာပေါ့ဦးမေကရဲ့ခင်ဗျားကတနေရာကိုရောက်ရင်ကြောက်ချထားတဲ့အတိုင်းပဲ။ငါကဘာပဲလုပ်လို့အေးစေးလုပ်တတ်တဲ့အချင်းရှိတယ်ကွာ။ဒါပေမဲ့လေမင်းသဘောအတိုင်းပဲမိုးတိတ်တာနဲ့ခီးစက်ကြတာပေါ့။အဲ့လိုပြောပြီးတော့ဦးမေကောဟာသူ့ရဲ့ဆေးပြင်းလိုက်ကိုမီးညှိပြီးတော့ဇရက်တိုင်ကိုမှီကစာအုပ်တအုပ်ကိုဖတ်နေပါတယ်။ဒါကြောင့်လည်းကျွန်တော်ကဘာစာအုပ်လဲဆိုတာသိချင်တဲ့အတွက်လည်းငုတ်ကြည့်လိုက်တဲ့အခါမှာဂျိုးရှာရီဒန်ဆိုတဲ့လက္ခဏာဆရာရေးတဲ့တင့်လက်ကဘာလို့ပြောပြနေလဲဆိုတော့အင်္ဂလိပ်လက္ခဏာစာအုပ်ကြီးတအုပ်ဖြစ်နေတာကိုတွေ့ရပါတယ်။ဒီစာအုပ်ကတော်တော်ကောင်းလား။ကျွန်တော်ကမေးလိုက်တဲ့အခါမှာဥဒတော်ကြီးကအင်္ဂလိပ်စာဘိုက်ကိုရွတ်ပြပြီးတဲ့နောက်မှာအတိပ္ပယ်ကတော့ကွာခက်လွယ်လွယ်ပြောရရင်လက္ခဏာပညာတတ်တဲ့နဲ့ဘယ်တော့ဘာဖြစ်မယ်ဆိုတာအချိန်အတိကျကြိုတင်ဟောကိန်းထုတ်နိုင်ပါသလားတဲ့ပြီးတော့ကျမ်းပြူဆရာကိုယ်တိုင်ကယူသားစွာဝန်ခံရရင်အဲ့လိုအချိန်အတိကျဟောဖို့ဆိုတာမဖြစ်နိုင်ပါဘူးလို့ဆူလာတယ်ကွာတော်တော်ဟုတ်တာပဲကွာပြီးတော့သူ့ကျမ်းမှာအလွန်အင်မတန်သဘာဝကျတဲ့လက္ခဏာအသက်ပိုင်းနည်းစနစ်ကိုလည်းပြထားသေးတယ်ဦးမေကောကကျွန်ုပ်ကိုစိတ်ရှည်လက်ရှည်ပြောပြနေချိန်မှာပဲကျွန်ုပ်တို့တဲခုန်နေတဲ့ဇရက်ရဲ့အနောက်ဘက်မူအောင်မှာနားနေတဲ့ကြီးကန်းတကောင်ကအာအာအာဆိုပြီးတော့ဆက်တိုက်တာနေပါတယ်။ဦးမေကောဟာစာအုပ်ကိုပိတ်လိုက်ပြီးတော့ကျွန်ုပ်ရဲ့မျက်နှာကိုတိတိကျကျကြည့်ပါတယ်။အခုလူရေမိုးတိတ်သွားရင်လည်းခီးစက်လို့မရသေးဘူးကဧည့်သည်တယောက်ရောက်လာလိမ့်မယ်။ကြီးတာလို့ဧည့်လာမယ်ပြောလာလားဖိုးသူတော်ကြီး။ကြီးတာတိုင်းဧည့်လာတာမဟုတ်ဘူးကตาบงตานี่အမျိုးမျိုးရှိတယ်။အိမ်ရဲ့အရှိတောင်ဘက်ကနေตาပြီးဆိုရင်မီးကိုတတိထားရဲကွာ။အိမ်ကိုမီးလောင်တက်တယ်။ညနေဘက်မှာမြောက်ဘက်ကနေตาရင်မွေနဲ့တွေ့တက်တယ်ကွာ။တတိပထားရင်တော့မွေပေါက်ခံရတက်တယ်။မင်းကជីตาရင်အဲ့လာတယ်ဆိုတာတော့ပဲမှတ်ထားတာကို။ជីตาတော်ကိုနားလေဖို့အမျိုးပေါင်း80လောက်ရှိတယ်ကွာ။အခုဇရက်နောက်ဘက်ကตาတဲ့ជីကမကြခင်မှာဟောလီဇရက်ကိုမိမတယောက်ရောက်လာလိမ့်မယ်။အဲ့ဒီမိမကယောဂီဒါမှမဟုတ်ယတိမတယောက်ဖြစ်လိမ့်မယ်။ပြီးတော့တာလိုက်တဲ့ကြီးကန်းကိုငါအကဲခတ်ရတာနှုတ်သီးကလည်းရှည်တယ်။အတန်ကလည်းနက်တယ်။ကိုလုံးကိုယ်တွေကလည်းတုတ်တယ်။အရာကလည်းမဲတယ်။ဒီကြီးမျိုးတာရင်အချိုးပြစ်ကချက်ချင်းပေးတတ်တယ်ကွာ။ရက်မကူဒီကြီးမျိုးကိုငါတို့ရဲ့ငယ်စရာဖုန်းတော်ကြီးကပုံနာကြီးလို့ခေါ်တယ်ကွာ။ဟုတ်မဟုတ်စောက်ကြည့်ရတာပေါ့ဦးမေကောရဲ့ဒီလိုတော့အဆောက်မကြီးနေကွ။လောင်းကြီးစားကြီးတစ်ခုလောက်ရအောင်။ငါပြောတာလွဲသွားရင်၃ရက်လုံးလုံးမနေ့စာရောညစာရောငါမစားဘူးကွ။မှန်သွားရင်လည်းပဲမင်းကအဲ့လို၃ရက်ထမင်းမစားရဘူး။ထမင်းမစားရဘူးဆိုတော့ဘာမှမစားရဘူး။ခောက်ဆွဲလည်းမစားရဘူး။မုန်ခင်ကားလည်းမစားရဘူး။အဲ့ဒီအချိန်မှာပဲမော်တော်ကားလေးစီးဟာကျွန်တော်တို့တဲကိုတဲ့ဇရက်ချီကိုလာရက်ပြီးတော့ကားပေါ်ကနေယောက်ျားတူဆင်းလာပြီးတော့ဇရက်တကားကိုခောက်ပါလေ။ကျွန်တော်လည်းတကားကိုဖွင့်ပေးရပါလေ။ဘာကိစ္စလဲဒီဇယက်မှာ
ဆရာမကြီးဒေါ်လုံမဆိုတာရှိရမဟုတ်လားရှိတယ်ရှိတယ်အပေါ်ထပ်မှာရှိရဲ့အဲ့လိုပြောပြီးတော့ကျွန်တော်ကတကားကိုဖွင့်ပေးလိုက်တယ်အဲ့ဒီလူကသူ့ရဲ့မော်တော်ကားဘက်ကိုလှည့်ပြီးတော့မော်တော်ကားထဲမှာထိုင်နေတဲ့မိန်းမတယောက်ကိုမမဒေါ်လုံမရှိတယ်လို့ပြောတယ်အဲ့ဒီမှာမေးလိုက်စမ်းပါမောင်ကြီးဝင်းရေမင်းကအရက်ပုတလောင်ညံလဲအတော်နေတဲ့ကောင်ပဲဒီလိုညံနေတဲ့ကောင်မျိုးဝိဇာလန်းလိုက်လို့ဘာထူးမှာတော့မင်းပါလားဖိုးတော်ကျူဦးမေကောဆိုတာဒီမှာရောက်နေလားလို့ကားလေးကမင်းကလေးကအဲ့လိုပြောလိုက်ပါတယ်အဲ့ဒီလူဘူးလည်းကျွန်ုပ်ကိုမေးမယ်ပြုမှာကျွန်ုပ်ကရှိပါတယ်ခင်ဗျာရှိပါတယ်ဦးမေကောရှိပါတယ်ကျွန်ုပ်ကအဲ့လိုပြောလိုက်တဲ့အခါမှာအဲ့ဒီမိန်းမဟာကားလေးကိုဝုန်းခနဲ့ဖွင့်ပြီးတော့ကားပေါ်ကနေပြေးစင်းလာပြီးတော့သူ့ဒရိုင်ဘာမောင်ကြီးဝင်းဆိုသူကိုတွန်းဖယ်ကဆေးရထဲကိုဝင်လာပါတော့တယ်ပြီးတော့ကျွန်တော်ရဲ့ဆရာဦးမေကောစီကိုပြေးသွားပြီးတော့အမလီအဖရေတမီးတို့ပြန်ရှာလိုက်ရတာအဲ့လိုပြောပြီးတော့ထိုင်ကြတော့ပါလေကျွန်ုပ်လည်းအဲ့ဒီမိမကိုလှမ်းကြည့်လိုက်တယ်အဲ့ဒီမိမဟာသူမရဲ့ရှည်ရဲစပင်ကိုထိတ်မှပတ်ပြီးတော့ထုံးထားပါလေပြီးတော့အဲ့ဒီစတုံးမှာဗဒီနီနီရေးရဲလေးတစ်ကုံးကိုလည်းပတ်ထားပါလေအင်းကြီးအယောင်မှာယောဂီယောင်ဖြစ်တယ်လို့လုံကြီးကလည်းယောဂီယောင်ပဲဖြစ်ပါလေဒါပြင်ယောဂီယောင်တပည့်ရှည်လေးတစ်ထည်ကိုလည်းပတ်ထားပါလေအဲ့ဒီမိမဟာဇတ်သေးကရေးသေးမှလို့ပဲကျွန်ုပ်ရဲ့မျက်စီမှာမြင်ရောင်နေမိတယ်။ရုပ်ရည်ကလည်းချောမောလှပပါပါတယ်။ပစ္စည်းဥစ္စာကလည်းကြွယ်ဝချမ်းသာပုံရပါတယ်။ဥမေကောဟာအဲ့ဒီရေးသေးမှကိုဘာကိစ္စကလိုက်ပြီးတော့ရှာနေကြလာတော့အဲ့ဒီခါမှာရေးသေးမှကယောဂီအောင်အုပ်နဲ့ထုတ်ပတ်ထားတဲ့အထုပ်နှစ်ထုပ်ကိုသူ့ရဲ့လက်ကင်အေဂျီတဲကနေထုတ်ပြီးတော့အောက်ကိုချလိုက်ပါတယ်။ပြီးတော့ဥမေကောရဲ့မျက်နှာကိုမော့ကြည့်ပါတယ်။ဟောရီထုတ်ကအကြိုင်းလက်ဘက်မှာဖျားတယ်ပေါ့အဖအဖအဲ့ဒီကိုရောက်ရင်အเจ้าဆရာကိုစိန်လိုင်းဆိုတာရှိတယ်သူ့ကိုခေါ်ပြီးတော့အသုံးပြုနိုင်ပါတယ်အဖအဲ့လိုပြောပြီးတော့ရေသေးမဟာထုတ်ထုတ်ကိုဖြီးလိုက်ပါတယ်ကျွန်တော်လည်းအဲ့ဒီထုတ်ကိုလှမ်းကြည့်လိုက်တဲ့အခါမှာအထုတ်ထဲမှာစိန်ရှင်ငွေရတနာပစ္စည်းအမြောက်များကိုတွေ့ရပါတယ်ပြီးတော့ရေသေးမဟာကျန်တထုတ်ကိုဖြီးလိုက်ပြန်တယ်အဲ့ဒီအထုတ်ထဲမှာတော့ယာတန်ငွေစက်ကူတွေအထက်လိုက်ပါရှိပါတယ်ပြီးတော့ရေသေးမကဒီငွေတွေကတော့အဖအနေနဲ့သုံးလို့ရသုံးဖို့တမီးကနဝကံမပြည့်လှူတာပါအဲ့ဒီခါမှာဦးမေကောကကျွန်ုပ်ကိုအကြီးသားတော်ကိုနမိတ်မကောက်တဲ့လူအလူအေးဒီပစ္စည်းတွေလာတင်လိုက်ကျွန်ုပ်လည်းစိန်ရှင်ငွေရတနာပစ္စည်းတွေကိုကျွန်ုပ်ရဲ့လွယ်အိတ်စုပ်ကြီးထဲကိုထိုးတိတ်ပြီးထည့်လိုက်ပါတော့တယ်ပြီးတော့ကျွန်ုပ်ဟာဦးမေကောကိုကပ်ပြီးဦးတော်ကြီးလှုပ်စမ်းပါဦးကြည့်မိတဲ့နမိတ်ဖဲမုံလေးတင်ပေးစမ်းပါဦးအေးပါကွာမင်းတို့တနေ့၃မျိုးလောက်တော့တင်သွားမယ်တလောက်လောက်ကြာရင်တော့တက်ပါပြီကွာအဲ့လိုပြောပြီးတော့အင်းဒီကစပြီးတော့တရက်ဆိုရင်ကျွန်ုပ်ကို၃မျိုးကြာတင်ပေးပါတော့လေမနေ့စစောမှာမြောက်ဘက်စူးစူးကကြီးတာရင်တော့ရက်ဝေးကဧည့်သည်လာတက်တယ်အစိုးရအမှုထမ်းဖြစ်ရင်တော့ရာယူတက်တော့မယ်ဘယ်တော့တက်မယ်ဆိုတာကိုသိဖို့ကတော့အကြီးအမျိုးသားထပ်ပြီးတော့ခွဲရမယ်ကွာကြည့်မျိုးစားကတော့စုစုပေါင်း5မျိုးရှိတယ်။အဲ့ဒါကိုနောက်မှတင်မယ်။ရှင်းပြောင်းစုစုကတာပြီဆိုရင်တော့ရန်ရှိသူတွေဖို့ရန်အောင်ပြီလို့မှတ်ပြီးတော့ပြီးတော့ဆရာရဲ့ဇနီးမယားဆရာတော်ပေါ့ကွာအကြောင်းတစ်ခုခုနဲ့ကိုယ့်အိမ်ကိုရောက်လာလိမ့်မယ်။အဲ့ဒီအချိန်မှာပဲတနေရရာကနေစဲစုချင်းပေါင်းတန်ကြားရရင်တော့တခုခုခံရတော့မယ်လို့နားလည်လိုက်ပြီးတော့တခုခုခံရတော့မယ်လို့နားလည်လိုက်ပြီးတော့အနောက်တောင်စူးစူးကကြီးတာပြီဆိုရင်တော့အိမ်လူကြီးမတမရဖြစ်ပြီကွာလင်မယားချင်းလဲစကားများတတယ်ပြီးတော့ထူးဆန်းတဲ့လက်နက်ပစ္စည်းတွေရတတယ်ကွာဟုတ်ကဲ့ပါရှင်းဆက်ပြီးတော့ရောဖိုးသူတော်နဲ့ဆရာမင်းတိန်ခါတို့ဟာဘီလင်မယားနဲ့ပတ်သက်လို့ကောအတိတ်နမိတ်နဲ့ပတ်သက်လို့ကောဘလို့ရှိလောက်အောင်ပါလဲစက်သိန်းပိုင်းမှာစောင့်မျှော်ပြီးတော့နားထောင်ပြပါအောင်နော်မြစ်တာရှိထားပြီးတော့နားထောင်ပေးကြတဲ့ချစ်ပိတ်သမားအားလုံးကိုလည်းစောရိုးချန်နယ်ကအကျဉ်းစုထူပဲတင်ရှိပါရခင်ဗျာပိတ်သမားအားလုံးရဲ့ကိုယ်စိတ်နှစ်ပါးလုံးကျန်းမာရှင်လန်းပါစေ